Hi, Lin Easy Guitar မှာကြိုဆိုပါရစေ။ကျွန်တော် channel က Easy Guitar လို့ဆိုတဲ့အတိုင်းသချင်းတွေကိုလွယ်လွယ်ကူကူတိခတ်လို့ရအောင်ပြသပေးမှာဖြစ်ပါတယ်။အခုဒီဗီဒီယိုမှာ tutorial လုပ်ပေးမဲ့သချင်းကအစိုးရပူစုရဲ့အဆင်ပြေပါစေဖြစ်ပါတယ်။ဒီဗီဒီယိုကအပိုင်း1ဖြစ်ပါတယ်။အပိုင်း1မှာကဒီသချင်းကိုဘယ်လိုတိရမလဲဆိုတာကိုပြောပြပြီးတော့အပိုင်း1မှာကဒီသချင်းကိုအစာအဆုံးတိပြမှာဖြစ်ပါတယ်။ဒီသချင်းလေးကိုအမှန်တကယ်တိတတ်ချင်တယ်ဆိုရင်ဒီဗီဒီယိုကိုအစာအဆုံးကြည့်စေချင်ပါတယ်အစာအဆုံးကြည့်ပြီးသွားလို့နှစ်သက်တယ်ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းဆောင်လေးကိုနှိပ်ဖို့ရယ်ဗောဓာတွေအတွက် share ပေးဖို့မမေ့ပါနဲ့တင်ငန်းစာလေးမစခင်အခုကျွန်တော်တင်ပေးမဲ့သချင်းနှုတ်ကိုမစ်ဆွေတို့ရဲ့ဖုန်းထဲမှာ save လုပ်ထားစေချင်ပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းတင်ပေးမှာဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာရွက်တစ်ခုခုပေါ်မှာကိုရေးတာတို့ကိုလုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တင် जा နေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီး like နားထောင်မယ်ဆိုရင်ပို့ပြီးတော့နားလည်ပါလိမ့်မယ်။ကိုကကို guitar လေးချင်းတဲ့အခါမှာလည်းအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးလေ့ကျင့်တဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုတိုင်တီးပြီးတော့ဆိုချင်တဲ့သူတွေအတွက်လည်းသချင်းစာသားပေါ်မှာ guitar chord တင်ထားတဲ့စာရွက်ကိုစီစဉ်ပေးထားပါတယ်။နောက်ဆုံးသတိပေးချင်တာကကိုလေ့ကျင့်မဲ့သချင်းကိုမလေ့ကျင့်ခင်ကြိုတင်ပြီးတော့နားယူအောင်အချိန်ပေါင်းများစွာနားထောင်ထားဖို့ပဲဖြစ်ပါတယ်ဒီသချင်းမှာကာဘိုကိုဘယ်လိုအသုံးပြုရမလဲဆိုတာကိုပြောပြပါမယ်ဒီသချင်းလေးရဲ့ original key က D ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကပို့ပြီးလွယ်ကူသွားအောင် C position နဲ့ဒီမှာဖြစ်ပါတယ်အဲဒါကြောင့်ကာဘိုကို guitar fret ရဲ့1 2နှစ်ယောက်ကမှညှပ်ထားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က C position နဲ့ဒီရမှာဖြစ်ပါတယ်ဒီသချင်းမှာ major chord 3ခု minor chord 3ခုပါဝင်ပါတယ် major chord 3ခုကဘာတွေလဲဆိုတော့ C F G minor chord 3ခုက D minor E minor A minor အဲ့ဒီ chord 6ခုပါဝင်ပါတယ်ဒီသချင်းမှာအသုံးပြုရမယ် rhythm pattern ကိုပြောပြပါမယ်အခုဒီ tutorial ကိုတဆင်ချင်းပြသွားပါမယ်မိတ်ဆွေတို့လွယ်လွယ်ကူကူတက်မြောက်ခြင်းနဲ့ဆိုရင်လုံးဝအဆင့်မကျော်ပါနဲ့အရင်ဆုံးဒီ raw လက်ခတ်ကိုအသေးစိတ်ရှင်းမပြခင်လေ့လာသူတွေနားယူအောင်နားထောင်ဖို့အရင်ဆုံးတိပြပေးမှာဖြစ်ပါတယ်မျက်လုံးနဲ့မကြည့်ပါနဲ့နားနဲ့ပဲတခြားနားထောင်ပါနားယူပြီးမှလေ့ကျင့်တဲ့အခါပို့ပြီးထိရောက်တာကိုမြင်တွေ့ရမှာဖြစ်ပါတယ်တချို့တွေခက်ခဲနေတယ်ဆိုတာကလေ့ကျင့်ဖို့ပဲအာသင်ပြီးနားထောင်ဖို့အားနည်းနေလို့ပဲဖြစ်ပါတယ်ဥမာဒီလက်ခတ်လေးကိုကျွန်တော်တို့နားထောင်နေဆိုပါစို့နော်အကြာကြီးနားထောင်နေနားလဲဆွဲသွားပြီပြီးတော့ဗစက်ကလည်းဒွန်းဒွန်းထားဒွန်းဒွန်းဒွန်းထားဒွန်းနော်အဲ့လိုမျိုးလိုက်ရွနိုင်တဲ့အထိနားလဲဆွဲအောင်နားထောင်ပြီးမှလေ့ကျင့်စေချင်ပါတယ်
အခုအသေးစိတ်ရှင်းပြပါမယ်။နားရည်မဝသေးဘဲနဲ့ဒီအဆင့်ကိုမလာပါနဲ့။အခုအရင်ဆုံး 1 2 3 4 ယူပြီးတီးပြမယ်။ 1 2 3 4โอเค1 2 3 4อยู่ပြီးတော့နှင်းနှင်းလေးထပ်တီးပြမယ်1 2 3 4 1 3 4 1 2 3 4 1 2 3 4 1 2 3 4ဒီတစ်ခါ down app တွေယူပြီးတီးပြမယ်ဒါပေမဲ့အခုဒီတစ်ခါလက်ခတ်လေးမှာကdown b တွေပဲပါပါတယ်ကျွန်တော်တီးပြမယ်1 2 3 4 down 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 okay ဒီတစ်ခါအဲ့ဒီ down app ယူပြီးတော့အနှေးပြန်တီးပြမယ်1 2 3 4 down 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 ဒီတစ်ခါအဲ့ဒီ down လေးတွေဘားတစ်ဘားမှာဘယ်လိုပါဝင်လဲဆိုတော့လေ့လာဖို့အတွက်တစ်ဘားပြန်တီးပြမယ်1 2 3 4 down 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 ဒါဆိုမိတ်ဆွေတို့မြင်သွားပြီ down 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 နှစ်ခု down နှစ်ခု down နှစ်ခု down နှစ်ခုเนาะ down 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 အတွဲလေးတွဲပထမအတွဲမှာလဲ down နှစ်ခုဒုတိယအတွဲမှာလဲ down နှစ်ခုတတိယအတွဲမှာလဲ down နှစ်ခုစတုတ္ထအတွဲမှာလဲ down နှစ်ခုโอเคပရမအုဆုံးအတွဲမှာတီးတဲ့ down နှစ်ခုကိုရှင်းပြမယ်။သူကအဲ့ down နှစ်ခုကအပေါ်ဆုံး6ကျိုးကနေ4ကျိုးလောက်အထိကိုအပေါ်ပိုင်းကိုဦးစားပြီးတီးတဲ့ down နှစ်ခုဖြစ်ပါတယ်။ဒုတိယအတွဲဒုတိယအတွဲမှာလည်း down နှစ်ခုပါပါတယ်เนาะအဲ့ဒီဒုတိယအတွဲမှာပါတဲ့ down နှစ်ခုမှာအရင်ဆုံးတီးရတဲ့ down က4ကျိုးကနေ1ကျိုးလောက်အထိကိုဦးစားပြီးတီးရတဲ့ down ဖြစ်ပါတယ်။ပြန်ထက်တရရဲ့ down ကကြတော့အပေါ်6ကျိုးကနေ4ကျိုးကိုဦးစားပေးပြီးတော့တီးရတဲ့ down ဖြစ်ပါတယ်ဒုတိယအတွဲမှာပါတဲ့ down နှစ်ခုက okay ပထမအတွဲဒုတိယအတွဲတီးပြမယ်တတိယအတွဲတတိယအတွဲကကြတော့ပထမအတွဲနဲ့တူပါတယ် down နှစ်ခုလုံးကို6ကျိုးကနေ4ကျိုးလောက်ထိဦးစားပေးတီးတဲ့အပေါ်ပိုင်းကိုဦးစားပေးတည်တဲ့ down stroke နှစ်ခုဖြစ်ပါတယ်အဲ့ဒီတော့ပထမအတွဲဒုတိယအတွဲတတိယအတွဲသုံးခုတွဲတည်မယ်ဆိုရင်ကဲနောက်ဆုံးစရုပ်ထအတွဲပဲကျန်ပါတယ်စရုပ်ထအတွဲကဒုတိယအတွဲနဲ့တူပါတယ်စရုပ်ထအတွဲမှာပါတယ် down stroke နှစ်ခုကိုပြောပြမယ်ပထမအရင်တည်ရတဲ့ down stroke က4ကျိုးကနေ1ကျိုးလောက်ထိကိုဦးစားပေးပြီးတီးခြားတဲ့ down ပြီးရင်နောက် down stroke တစ်ခုက6ကျိုးကနေ4ကျိုးလောက်ထိကိုအပေါ်ပိုင်းဦးစားပေးတဲ့ down stroke နော်လေဟို stroke ထောက်အတွင်းမှာပါတဲ့ down stroke တစ်ခုအဲ့ဒီတော့ပထမအတွဲဒုတိယအတွဲတတိယအတွဲ stroke ထောက်အတွဲအဲ့ဒီ4ခုလုံးတွဲပြီးမယ်နောက်တစ်ခေါက်ပြန်ပြီးပြမယ်ဒါပါပဲကျွန်တော်အခုတခါတဲ့ Fuber Half Bar ကိုတခါတဲ့ရှင်းပြမယ်တခါတဲ့လေ့ကျင့်လို့ရအောင်ကျွန်တော်တို့အခုကျွန်တော်လေ့ကျင့်ငန်းလုပ်တဲ့အခါမှာ1 2 3 4လေ့ကျင့်လေ့ကျင့်အမြဲတမ်းရည်တွက်ပါတယ်အဲ့လိုရည်တွက်ရတဲ့အကြောင်းရင်းက4 4 time ဖြစ်လို့ဖြစ်ပါတယ်
เนาะ4 4 times ဆိုရင်တပားမှာ4ချိန်4ချိန်ရည်တွဲရပါတယ်အခု1 2 3 4 4ချိန်ရည်တွဲ4ချိန်ရည်တွဲပြီးတီးတဲ့အခါမှာကော့ကတစ်ခုပဲသုံးထားပါတယ်အဲ့ဒါကိုဖူဘာလို့ခေါ်ပါတယ်เนาะပြီးပြမယ်1 sorry 1 2 3 4 1 2 3 4เนาะတဘာသာပြီးွားတယ်ကော့ကတစ်ခုတည်းသုံးထားတယ်ကော့ကတစ်ခုတည်းကင်ထားတယ်เนาะတဘာမှာကော့တစ်ခုတည်းတီးတဲ့အတွဲအဲ့ဒါကိုဘာပြေဖူဘာလို့ခေါ်ပါတယ် half bar half bar ကြတော့တဘာမှာကော့နှစ်ခုဖြစ်သွားပြီဒါပေမဲ့1 2မှာကော့တစ်ခု3 4မှာကော့တစ်ခုအဲ့ဒါကို half bar လို့ခေါ်တယ်เนาะအရင်တော့1 2 3 4အကုန်လုံးကိုကော့တစ်ခုတည်းကင်ထားတယ်ဒီတစ်ခါ1 2မှာကော့တစ်ခု3 4မှာကော့တစ်ခုတီးပြပါမယ် 1 2 3 4 1 2 3 4 1 2 3 4အဲ့ဒါဆိုရင် half bar ဖြစ်ပါတယ်အခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်နားမလည်တာရှင်နဲ့ကျွန်တော်ကို comment ကနေပြန်မေးလို့ရပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page ကလည်းလာမေးလို့ရပါတယ်ကျွန်တော်ဗီဒီယိုလေးကိုအစာဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါ။အဲဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့။အခုမဲဆွေတို့မြင်နေရတဲ့ဘားလေးနှစ်ဘားပါ။အရှိဘားမှာက F အပေါ်မှာ post တင်ဂီတာအနောက်ဘားမှာက G အပေါ်မှာ post တင်ဂီတာ။ဒါပေမဲ့အရှိဘားက2 4ဆိုတာလေးပါပါတယ်။နောက်ကတော့44ပါပဲเนาะ24ဆိုတာ44ရဲ့တက်ဝက်เนาะ44မှာတော့တပားမှာ1 2 3 4 4ချိန်ယူတွဲရတယ်24မှာက1 2 2ချိန်ပဲယူတွဲရတယ်အဲ့ဒါကြောင့်အဲ့ဒီဘားမှာ2ချိန်ပဲယူတွဲရမှာဖြစ်ပါတယ်เนาะနောက်ကဘားကတော့4ချိန်ယူတွဲရမှာဖြစ်ပါတယ်အခုတီးပြပါမယ် 1 2 3 4 1 2 1 2 3 4เนาะအရှိက1မှာ F ကို1မှာဒေါင်းတီးပြီးတော့2တီးဆောင်တယ်ပြီးတာနဲ့G ကိုချိန်ပြီး G ကိုနောက်တစ်ပါးရဲ့1မှာတီးပြီးတော့2 3 4ဆောက်တယ်ဒါပါပဲเนาะအသက်ရှင်ကိုဆောက်တယ်1 2 3 4 1 2 1 2 3 4ပြန်ပြီးပြမယ်1 2 3 4 1 2 1 2 3 4ဒါပါပဲလွယ်ပါတယ်เนาะအခုမိတ်ဆွေတို့ကိုတချင်းနှုတ်စာရွက်ပေါ်က Rapid သင်္ကေတအကြောင်းရှင်းပြပါမယ်Rapid သင်္ကေတဆိုတာမဲမဲအဆက်လေး20ပါ။တခြင်းနှုတ်စာရွက်အောက်ဆုံးကိုကြည့်လိုက်ပါ။အောက်ဆုံး chorus မှာနော်။မဲမဲအဆက်လေး20တွေ့ပါလိမ့်မယ်။ပြီးရင်အနောက်မှာလည်းမဲမဲအဆက်လေး20တွေ့ပါလိမ့်မယ်။နော်။အဲ့ဒီမဲမဲအဆက်လေး20က Rapid သင်္ကေတဖြစ်ပါတယ်။ပြောချင်တာက Rapid အစနဲ့ Rapid အဆုံးကြားထဲမှာရှိသမျှဘားတွေကိုနှစ်ခေါက်တီးရမယ်လို့ပြောချင်ဖြစ်ပါတယ်။အဲ့ဒါပါပဲနော်။အခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုအစာအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ် border တွေအတွက် share ပေးဖို့မမေ့ပါနဲ့